ရှင်သန်နေတဲ့အချိန်မှာစစ်မှန်စွာအသက်မရှင်ပဲတည်ဆုံနေတဲ့သူကအဆိုးဆုံးဘဝထဲမှာရှိနေတဲ့သူပဲစစ်မှန်စွာအသက်မရှင်နေထိုင်ခြင်းကဘလို့ပုံစံမျိုးလဲဆိုတော့ဘာမှလည်းတိုးတက်မလာဘူးဘသူ့ကိုမှလည်းကောင်းကျိုးမပြုဘူးဘာကိုမှလည်းအကောင်းမမြင်ဘူးအဲ့လိုလူမျိုးကိုပြောတာကစားပွဲတစ်ခုရဲ့စီမင်းစီကန်းတွေကိုတော့ကောင်းကောင်းလေ့လာထားပါအဲ့ဒါဆိုရင်ကိုကအဲ့ဒီကစားပွဲမှာတခြားသူတွေထက်ပိုပြီးတော့မှကောင်းကောင်းကစားနိုင်လိမ့်မယ်မွေးဖွားခြင်းကအဆမဟုတ်တယ်လို့တည်ဆုံခြင်းကလည်းအဆုံးမဟုတ်ပါဘူးကန့်သက်ချက်တွေမရှိတဲ့ဘဝတစ်ခုကိုတည်ဆောက်ရမယ်စာမှတ်ဆိုတာမရှိတဲ့ဆက်တိုက်ကြိုးစားမှုတွေကိုလုပ်ရမယ်တခါတလေမှာတအားကြီးရုန်းကန်မနေပဲနဲ့ဖလိုလေးအတိုင်းနေသွားလိုက်ရင်လည်းအဆင်ပြေပါလိမ့်မယ်ဘဟုတုတ္တရတွေများလေလေဘဝကကြီးလေလေပဲဒီတော့ဘဟုတုတ္တရတွေအများကြီးရှိအောင်ဘဝမှာစုဆောင်းထားပါယူယူတုတ်တုတ်ဖြစ်နေတဲ့သူတွေကြောင့်လောကကြီးကပြောင်းလဲလာတာယူယူတုတ်တုတ်ဖြစ်နေတဲ့သူတွေကမဖြစ်နိုင်တာတွေကိုတောင်ဖြစ်နိုင်အောင်လုပ်နိုင်နေကြောက်တတ်တဲ့သူလောဘကြီးတဲ့သူနဲ့ယူတုတ်နေတဲ့သူတွေကသတိထားရမယ်သူတို့ဟာအန္တရာယ်ရှိတယ်ဘုဒ္ဓရာယတခုတည်းသောအရင်အမြင်ကတော့အတွေ့အကြုံဆိုတာပဲအတွေ့အကြုံများလေလေဘဟုတုတ္တများလေလေပဲလူတိုင်းဟာလူတော်တွေကြည့်ပါပဲငါးတကောင်ဟာသစ်ပင်တက်နိုင်တဲ့အရေးချင်းရှိမှတော်တယ်လို့သတ်မှတ်ထားမယ်ဆိုရင်အဲ့ဒီလိုယုံကြည်ထားမယ်ဆိုရင်တော့အဲ့လိုယုံကြည်ထားတဲ့သူဟာယူသွနေတဲ့သူရှာဖတ်ဖို့တိတ်ကိုလွယ်ကူတဲ့အရာတွေကိုတော့အလွတ်ချက်မထားပါနဲ့ဉာဏ်ရည်မြင်မှချင်းရဲ့အတိုင်းတာကတော့ပြောင်းလဲနိုင်တဲ့အရည်သွေးရှိခြင်းပဲဆိုလိုခြင်းသဘောတရားကအခြေအနေနဲ့လိုက်ပြီးတော့ပြောင်းလဲနိုင်တဲ့သူတွေဟာဉာဏ်ရည်မြင်မှတဲ့သူတွေပဲကိုကိုကိုချီးမြှောက်ချင်ပါသလားကိုကိုကိုချီးမြှောက်ခြင်းလေဆိုရင်တော့တခြားသူတွေကိုချီးမြှောက်ပါတခုတိထားရမှာကလောကမှာပိုလေလာနေလေပိုပြီးတော့တိစရာများနေနေပဲဘာမှမလေလာတဲ့သူအတွက်ကတော့ဘာမှတိစရာရှိမှာမဟုတ်ဘူးဒါကတော့ကျွန်တော်လူငယ်တွေကျွန်တော်မိတ်ဆွေတွေအတွက်ဘဝအတွက်တဘူးရှိတဲ့ဆိုးများတာဖြစ်ပါတယ်ကျွန်တော်လူငယ်တွေနဲ့မိတ်ဆွေတွေကလည်းနေ့တစ်နေ့ကိုပျော်ပျော်ရွှင်ရွှင်နဲ့ဖြတ်သန်းရင်းအောင်မြင်ပျော်ရွှင်တဲ့ဘဝတွေကိုရရှိဖို့ကျွန်တော်ဆုတောင်းပေးပါတယ်ကျွန်တော်ကတော့ကုညာလေးအောင်ပါခင်ဗျာ